เจซูรอเซนเอกมหาปันฑิตโมกุเสียรอพระญาติอมราปุราမျိုးมิงลาจิตตาตมายงจิบ่တွင်300เยสัตตละ60กุเนไนโหจาซုံးมาတော်มูอะตอลောင်ซาเนมีคွဲจาบုံเตียรอออริกันนะกูจิอะตะเนเตเนเยี่ยนหยอไปกาละอยากเช็มเปียงเนซုံးเช็มตาเลนตุลันซงชีบากะลาสุดาจอก นี่ละโหสงฆ์อะไรขันธ์กูจีครับพระอาจารย์อีกแล้วมีละโหสงฆ์อะไรขันธ์กูจีกูเดี๋ยวธรรมะเนี่ยซอซีติดถ่าတော့อริกันนะจิอ่ะแผ่ยอกๆลงตามีหาဖြင့်ตั้วไปดิกาละเมลองนี่แหละขันธ์กูจีเว้ยโหลมัดทันบ้ามาวนเนี่ยมาตอกะแล้วไม่ชีวุปริเทวะแล้วไม่ชีวุทุกข์แล้วไม่ชีวุ โสมนัสก็ไม่ชีวุโดยธรรมดรามิมรณามีก็หลองแยกดรามิมรณามีก็ดิกันนายีหลองแยกชีวิตปิริกาลานี้ต่อจากอ๋อเบหัวเบบงเบฐานะหยอดอยู่ชื่อเพียงกุลาบุรุษดกาจ้วยดกาติตุก้าวไล่ในสู่ละเบกกาลามาทุ่งแผ่จะไม่ชะบานเลยมะนะครับ มีหลอมราชีมีหลอมเนี่ยแล้วศาสตร์นี้ก็เบบงยอกเลยขึ้นเนี่ยโดดเนี่ยโดเลยเบบงอ่ะยอกเลยขึ้นโดเลยนี้โดเลยเนี่ยเนี่ยไม่ติดลงตรงล่ะอารมณ์มาจะจําครับเบบงยอกลูกหมอไม่เตยเลยขึ้นอ่ะครับอาจารย์ล่ะผู้ก็ปัดเสียก็อ๋อนี่กันได้จี้อ่ะหลอมราชีบาล่ะมีหลอมราชีบาล่ะสรุปติดครับมะนาวครับ ตองเมียรมิหลอมราชีติดถ่าတော့ตะตุกะดิกะหลอมราชามิหลอมราชีติเลยขึ้นเพียงน้อมหลอมราชามะลุผู้เฮ้น้อมหลอมราชามะลุผู้เฮ้สร้ะญาณนี้ยะผู้อีหลอมราชาน้อมหลอมราชากะติตุกะเมียรบาผู้ซึ่งเพียงเอหลอมราชามีดีกะเลยสร้ะขึ้นมีเนี่ยหลอมราชายีอิ่ผิดมามิมิดีลบกว่ามาเว้ ဒါကြောင့်ဃာရမတွေဘယ်ဘုံဘောဘဝဝေဒနာရောက်လို့ရှိရင်ဖြင့်မိသိမ့်လိမ့်မယ်မင်းငိမ့်လိမ့်မယ်ဆိုတာဘုံဘဝထဲမှာဖြင့်ခန္ဓာရှိနေတဲ့ပုဂ္ဂိုလ်ဖြစ်နေဖြင့်ဝေနည်းနဲ့မှာငိမ့်လိမ့်မယ်အေးလိမ့်မယ်ဆိုတဲ့သဘောဘယ်ခါကာလမှာနှလုံးသွင်းမှာနေမှန်ပါဗျာအဲဒီကဲသိတော့မှာအခုကနေကြောက် ဒီလောင်သာမီးကြီးနဲ့တပည့်တော်တို့ဒုညရပါလိမ့်မယ်လို့မြေလို့ရှင်နောက်ဘဝကဒကာရမတွေကမသိကြတော့သူဒီကန္နာကိုကြီးကိုပဲနဲ့မရရစွတ်စွတ်ဒီကားလို့ရှင်ချင်းလောင်သာဖြစ်အောင်လုပ်မှုလောင်တယ်ကြီးဖြစ်အောင်လုပ်မှုဆိုတာတွေလုပ်ခဲ့တဲ့အတွက်ယခုဒကာလောင်မြဲလောင်နေတယ်ဆိုတာဒကာသိတော့သိပါလိမ့်မယ် လောင်ဘုရားကြောင့်လေကျွတ်တို့ကလုတ်ခဲ့တယ်လောင်စားဖြစ်မှုတွေကိုကျွတ်တို့ကကြိုးစားခဲ့တယ်ဆိုလို့ရှိရင်လွဲပါဘူးလွဲပါဘူးအဲ့ဒါဒီခါဒီကနာကြီးမျိုးနောက်ကိုလည်းရရရအောင်ကြိုးစားမယ်ဆိုလို့ရှိရင်လောင်စားဖြစ်ဖို့ကြိုးစားလောင်စရာဖြစ်ဖို့ကိုအားထုတ်တဲ့အိဗေပြန်ရောက်ပါတယ်ပြန်ပါဘူးအဲ့ဒါကြောင့်ဘုန်းကြီးတို့ဃာရမတွေကယနေ့ဒီကားလို့ဆိုလို့ရှိရင်ဖြင့် တို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ထင်းလက်ပြမထဲ့တော့ပါဘူးဒီနေ့ရင်းလို့ရှိရင်သိမ့်မြာစီတော့ဆိုတဲ့စိတ်ထားနဲ့တရားနာရအောင်ထင်းလက်ပြမထဲ့တော့ပါဘူးဒီနေ့သိမ့်လို့ရှိရင်ဖြင့်ရင်းမြာစီတော့ဆိုတဲ့စိတ်ထားကိုဒကာရမတို့ဒီနေ့သေးသေးချာချာပြပါလိမ့်မယ်လို့ဘုရားကံကိုရမကြီးကဥပါရဏိရေတုဓမေတုအတ္တရာနုပါတိနောတဏှာဘဝတိဒီကဏ္ဍငါးပါးဟာတဏှာဒိဋ္ဌိတွေအာယုန်ဖြစ်တဲ့ခန္ဓာငါးပါးဒီကဏ္ဍငါးပါးဘာဆိုကြမလဲတဏှာလေးရှိရရင်ကိုယ်ခန္ဓာကြီးကိုယ်မခင်မလူခင်မလဲဆိုတော့တဏှာကြီးအာယုန်ဖြစ်ဘူးဖြစ်ပါဘူးဒိဋ္ဌိကလည်းတဏှာကြီးကငါပဲလို့ခြင်းနေလို့ရှိရင်ဒိဋ္ဌိအာယုန်မို့
ဒါကြောင့်ခန္ဓာငါးပါးဒီတဏှာဒိဋ္ဌိတို့ဤအာယုန်ဖြစ်တဲ့တရားလို့ဘုန်းကြီးတို့ဒကာရမတွေကမှတ်ထားကြပါဦးခန္ဓာငါးပါးဘာတရားလို့ခေါ်ကြမလဲတဏှာဒိဋ္ဌိတို့ဤအာယုန်ဖြစ်တဲ့တရားတဏှာဒိဋ္ဌိတို့ဤအာယုန်ဖြစ်တဲ့တရားလို့ဘုန်းကြီးတို့ဒကာရမတွေကမှတ်ထားတော့ဩဒီတဏှာနဲ့ဒီဒိဋ္ဌိကိုစွတ်တို့ မသောတိကာလပါရံဒီတဏနဲ့ဒီဒိဋ္ဌိကနောက်ခန္ဓာကြီးကိုလည်းသူလုံးမှာပါပါပါဒီဒိဋ္ဌိကနောက်ခန္ဓာကြီးကိုလည်းသူတည်တော်မှာပဲဆိုတာဂါကျောတကသက်မလွယ်ဘူးပေါ့ဗျာပါပါဒါကြောင့်ဥပါဒံတို့အာယုန်ဖြစ်တဲ့ခန္ဓာကြီးကိုခင်ဗျားတို့ယခုတဏနဲ့ဖြင်းကြမယ် ဒိဋ္ဌိနဲ့ဆွဲလန်းကြမယ်လို့ဆိုရခြင်းဖြင့်နောက်ကံကပုံပေါ်စဉ်းစားကြည့်တော့ပေါ်ရပါဘုရားဒီကစိတ်တို့တိတိတပ္ပိဋ္ဌသမုပ္ပါဘုန်းကြီးရှင်းအောင်ပြောထားတော့တဏှာဒိဋ္ဌိဆိုရခြင်းဖြင့်အတူတူပဲတဲ့တဏှာဒိဋ္ဌိကဥပါဒံဆိုတာလာမှာပါပါဘုရားဥပါဒံဒိဋ္ဌိကံဆိုတော့ ကံကြောကလာလို့ရှင်ပြန်ဇာတိခန္ဓာ၅ပါးလာမလားလာပါဘုရားဩော်ဒါဖြင့်မူလရာထဲမေးလို့မသာကြီးကလည်းနောက်ဘဝကတဏှာဒိဋ္ဌိကံတို့ကြောင့်ရပါဘုရားဒီဘဝတဏှာဒိဋ္ဌိတဏှာဥပါဒံကံတွေကိုဇာတိကပြစ်တူလာဘူးတို့ကမပြတ်တော့ပါဘူးမကြောက်တော့ပါဘူးဆိုလို့ရှင်ဒီလိုလောင်စားကြီးပဲပြန်ကြပါဘုရားမရပါဘူး ဘယ်မှာကြောင့်ရပါလိမ့်မတော်လို့မဲတဲ့ခါကျတော့ကိုသင်ပြန်ထဲ့တာနဲ့ပဲလောင်စာမီးရမသိမ့်မဲ့ဖြစ်နေတာပဲမှန်ပါပါလောင်စာမီးရမငြိမ့်မဲ့ဖြစ်နေတာပဲဆိုတာသဘောကျပါပါဟောဒီတဏှာဥပါဒံကံတို့ကသင်ထဲ့တယ်မှာမှန်ပါပါသင်ထဲ့တော့ဒီကံတာမီးဘုံကြီးမငြိမ့်ငင် နောက်ကံသာမိဘုံကြီးနဲ့ဆက်မတော်ဘူးလားဆက်သွားတာဒီခင်ဗျားတို့ကျတော့ကတဏှာဥပါဒံကံဒီဟူသောဒီသင်္ခေရမအလုပ်တွေကိုကျတော့ကလုတ်တဲ့တွေ့တဲ့ဒုတိယမိဘုံကြီးကမပေါ်လာဘူးမပေါ်ပါဘူးအဲပရမမိဘုံနဲ့သူတွေသိကြဒုတိယမိဘုံကြီးကဝုန်းနဲ့ထပြီးတောက်ပြန်တာမှန်ပါပါဘုရားဘယ်မှာကြောင့်တောက်ပါလိမ့်မလဲလို့ဘုန်းကြီးတို့ဓမ္မတွေကမေးလို့ရှင်းနေပြီ လက်ရှိခန္ဓာကြီးမိဘုံကြီးမှမသိတော့ခင်တယ်ခင်တော့ဆွဲလန်းတော့အထုတ်ခင်တယ်ဆွဲလန်းတယ်အထုတ်တယ်သဘောကျပါလားဒနာဥပါဒံကံခင်တယ်ဆိုတော့ဒနာပေါ့ဗျာဥပါဒံဆိုတာကဆွဲလန်းတယ်ကံဆိုတာကအထုတ်တယ်အထုတ်လိုက်တော့တရားသစ်တို့ဒီပိသာတိုင်းတရားကျိုးတို့ဒီပိသာတိုင်း ဒုတိယမနေသေးလဲတော့မိဘုံကြီးတစ်ခုပေါ်မလားပေါ်ပါပါဘုရားအဲယမိဘုံလဲအဲဒကာရမတို့မငြင်းသေးဘူးမငြင်းပါဘူးနောင်မိဘုံကြီးပေါ်လာတာဘယ်မှာကြောင့်ပါလဲတဏှာဥပါဒံကံဖြင်းတဲ့ဓမ္မကြောင့်နောင်မိဘုံကြီးနဲ့အယမိဘုံဆက်သွားရတယ်ဘုရားခွန်ရနောင်မိဘုံနဲ့ယမိဘုံဆက်သွားတာဘာကြောင့်ပါလဲမလဲလို့မေးလို့ရှိရင်တဏှာဥပါဒံကံဒီကိုကျွတ်တို့ကကြိုးစားလို့ ဝိနေယံဒီရမရေဒနာဥပါဒံကံဒီဆက်ပြီးကြိုးကြပါလေမလုံးဆိုတော့အယံမိဘုံကြီးကိုမိဘုံရယ်လို့မမြင်မဲနဲ့ငါပဲငါဥစားပဲလို့သိမ့်ပိုက်တော့ကြောင်းနောင်မိဘုံပေါ်ရပါလေအယံမိဘုံကိုငါပဲငါဥစားပဲလို့သိမ့်ပိုက်တော့ကြောင်းပါလို့နောင်မိဘုံပေါ်ရတယ်ဆိုတာကောင်းကောင်းသဘောကျပါဘုရားဒါဖြင့်ဒကာရမတို့ပရမမိဘုံဒီဒုတိယမိဘုံဖြစ်ရ ဒုတိယမိဘုံကြီးတတိယမိဘုံကြီးရဆိုတော့ဖြစ်ခြင်းဖြစ်ရတာကကျတော့ချင်းတဲ့ဓမ္မ၃ယောက်ကြောင့်ဖြစ်ရတာလားဖြစ်ရပါဘူးဗျာအဲဒါကဖြစ်မဲ့လို့ရှင်းရင်နောင်မိဘုံပေါ်ပါပေါ်ပါဗျာအယံမိဘုံငြိမ်းပြီးနောင်မိဘုံကပေါ်ပါဗျာအယံမိဘုံငြိမ်းပြီးနောင်မိဘုံကပေါ်လာတော့ပေါ်ပါဗျာဩော်ကျတော့ဒီဘယ်နဲ့ကြောင့်ချင်းတဲ့ဓမ္မ ရှင်းနေပါလိမ့်မလုံးလို့မဲတဲ့အခါအရင်ဟာမိဘုံမသိလို့နောင်မိဘုံထပ်ပေါ်ရတယ်။အရင်ဟာမိဘုံရယ်လို့မသိလို့ပါတော့။ဒါကြောင့်ဘုရားသခင်ကိုရမေကြီးကဘာလဲလူတယောက်ဟာသင်တဲကြီးတဲ့ဆန်းကားကြီးတဲ့မိဘုံကြီးချုပ်သွားတယ်။ချုပ်ပြီးကြတာ
ปรมาชุบเลยชุบတော့မျိုးအောင်တောက်နေတယ်မျိုးအောင်တောက်တဲ့ခါကျတော့ဒီမိစေကျင်တာနဲ့အဲ့နှောရှိရောက်တို့အဲ့ဝါဒင်းရောက်တို့ရောက်ခဲ့နေမယ်ဆိုရင်ဒါပြည့်ဒီမိဘုံဟာမငြိမ့်တဲ့ပြန်မှာပို့တောက်မငြိမ့်တဲ့ပြန်မှာပို့တောက်ပါဘယ်မဲ့ကြောင့်ပို့တောက်ရပါလဲမလို့လို့မဲတဲ့ခန္ဓာကိုယ်မျိုးဟောင်းကမငြိမ့်သူကငြိမ့်နေခြင်းလို့လုတ်ပြန်တော့လေ ရတမရသည်တဲ့ရင်ဟောရှိကြောက်သူဝါကြောက်သူသင်ကြောက်သူတခါပြန်ပြီးထဲ့နေပြန်လို့ရှိရင်မိဘဝဘယ်ခက်ခါလာမှာရှင်းသောက်ဖဲနဲ့တဟုံးတောက်နေမယ်ဆိုတာဖြင့်အမှန်ပြောကြတော့ပါပဲမဆုံးနိုင်ရဘူးဘယ်နဲ့ကြောင့်ဒီမိဘကြီးဒီတဏှာဥပါဒဏ်၄ဥသောတရားတွေဟာဒီတဏှာဥပါဒဏ်ကံ၄ဥသောတရားတွေကဖြင်းတဲ့ဓမ္မကတခါရင် နောက်ခန္ဓာဖြစ်ရပါလိမ့်နောက်ခန္ဓာဖြစ်ရပါလိမ့်နောက်ခန္ဓာဖြစ်ရပါလိမ့်မတောင်းနဲ့နောက်ခန္ဓာဖြစ်ကြောင်းလည်းဖြစ်နေပြန်တာပဲတောင်းလည်းခြင်းခြင်းစုတောင်းရတာတပည့်ရမတောင်းဝဲနေပြန်တော့လည်းခြင်းစုတောင်းနောက်ခြင်းဖြစ်ရပါလိမ့်နောက်မိဘုံတဲ့ခြင်းစင်တဲ့အင်းကြရပါလိမ့်ရောက်ရပါလိမ့်တောင်းစားမသိမ်းမဲနဲ့မငြိမ်းမဲနဲ့နေရပါလို့ဤ ဆိုတဲ့အိမ်တွေကဒီမြောက်ကြပါဘုရားအဲဒီအဲ့ဒါတွေသင်ချာကြည့်တော့ဟုတ်တယ်ယခုပြစ္ဆုတ်ပံခန္ဓာကြီးပေါ်၌တဏှာဥပါဒံကံတွေမပြတ်သေးကာလပတ်လုံးဒီဘဝပြစ္ဆုတ်ပံမိဘုံကြီးမငြိမ်းခင်တခါတည်းကဓမ္မတို့ခမည်းတော်ကလည်းသင်တယ်အသင့်ချာပြီးဒုတိယမိဘုံကြီးနဲ့တခါတည်းဆက်သွားတော့ဒုတိယမိဘုံတခါတည်းဆက်ပြီးဒုတိယဘဝသင်တယ်ကိုခမည်းတော်က တခါတည်းအပြည့်စုံထဲတော်တယ်ဆိုလို့ရှိရင်မလွဲပါဘူး။ဒါဖြင့်ပရမမိဘုံကိုလည်းမိဘုံမှမသိဒုတိယမိဘုံကြီးကိုလည်းဆက်ပြီးသင်ထည့်အောင်မယ်ဆိုလို့ရှိရင်ဖြင့်တရားဓမ္မတော်မိဘုံကျင်းတာဆက်เสียရှိ။ငြင်းရချက်လက်ကပါသေး။ဟုတ်ပါဘူး။ဒါပေမဲ့တို့သံဃာရဲဘယ်လိုနေခဲ့ရအောင်ပရမမိဘုံပြီးဒုတိယမိဘုံသင်ထည့်ခဲ့ရတယ်။ အဲဒုတိယမိဘုံကုံသွားပြန်လို့ရှိရင်တတိယမိဘုံကြီးပေါ်လာပြီးဖြင်းတဲ့လေလို့တက်တူလုတ်ပြန်တယ်ဟုတ်ပါဘူးဗျာရာဟုရာဘူးတဲဖိုးပါဘူးအဲ့ဒါညာနာနဲ့သေသေးချာချာထောင်းကြပြီးချမချင်းငါတို့ပြုတယ်တဏှာဥပါဒံကံတွေကလို့ဖြင့်တခြားအောင်မင်းတွေအယံမိဘုံကြီးကိုလည်းမသေးအယံမိဘုံကြီးမသေးခင်နောက်မိဘုံကြီးဖြစ်ဖို့တို့ကြိုးစားကြတယ် ဆိုလို့ရှိရင်တော့အဲ့ဒါညာနဲ့သေးချာစဉ်းစားရမှာဩငါတို့ဒီကအခမိုက်လို့လည်မပြီးငကမိုက်လို့လည်းမရီချင်းနေသေးတယ်လို့မိဘုံမသေးခင်ချင်းနေသေးတယ်လို့ပါဆရာတော်မှာတော့ဘုရားရှိခိုးရမြကြီးမပေါ်လာလို့ရှင်းရင်ငါကျော်ရသည်တို့လာဘူးလို့ချင်းတယ်တယ်လို့ဒီစွတ်တို့ရောရလို့လို့ပြောမှာပဲဒီကံကဆင်းတဲ့လို့ ဒီကံကဆွဲလာတဲ့အလုပ်ဒီကံကအတွက်ကာယကံဝစီကံနေနဲ့ပြောဆိုပြီးကျွေးမွေးနေကြတဲ့အလုပ်ဟာနောက်ကံကဘောအလုပ်ဟာမသေးကြဘူးလားသေးကြပါဗျာဒီကံကကိုခင်းဒီကံကဆွဲလန်းဒီကံကကိုကျွေးမွေးတုတ်တင်ပြီးဒီကံကကာယကံဝစီကံနေနဲ့ကျိုးစားနေတဲ့အလုပ်ဟာဒါသိတုပဲစဉ်းစားတခါကျွယ်လို့ပဲစဉ်းစားနောက်ကံကဘောဘုလို့သေပါဗျာ ဒီကံကအတွက်ကိုလုံရမကြတဲ့နောက်ခန္ဓာအကြောင်းမရှိဘူးလားဒါပြန်ဗရမမိဘုံနဲ့မငြိမ်းဒုတိယမိဘုံဘောနောက်ကပေါ်လာပေါ်လာကံကနာဥပါဒံကနေတဲ့တခါတတိယမိဘုံဖြစ်အောင်လုံးပြန်မလားဒါပြန်သူတို့ခန္ဓာကြီးကမေးလက်စအဆက်ပြတ်သေးရဲ့မပြတ်ပါဘူးဗျာမေးလက်စအဆက်မပြတ်အောင်ဖြစ်ပြီးဒီကံကနေတော့လေဒါကြောင့်ဘုန်းကြီးတို့ဓမ္မရှင်မှာဘုရားခင်ကိုရမကြီးက အနန္တယပိရကလာဟေလူမိုက်မင်းဘာလို့နေရောဒီမိဘုံကြီးမင်းဘာလဲကျုပ်ဒီကနာဥပါဒံကံကြီးဟူသောပုဂ္ဂိုလ်တူတယောက်ဖြစ်ပါလေကျုပ်ဒီမိဘုံတဲကိုကနာဥပါဒံကြီးဟူသောလက်နဲ့ကံကြီးဟူသောဖြင်းတဲ့ကိုဝတ္တကံကြီးဟူသောဖြင်းတဲ့ကိုကျုပ်ဒီဝတ္တကံလုံးနေပါလေဆိုတော့ဖြင်းဖြစ်ဖို့ပေါ်မလားပေါ်ပါဗျာဒါပြန်ကနာဥပါဒံ ကံနေသေးသင်တဲ့ဓမ္မသုံးယောက်လို့ဆိုရင်လွဲပါဘူး။ဒီကံကသင်ပြီးလို့ရှိရင်ဒီကံကလောင်းနေတော့ပဲ။အဲဒါကြတော့သူကသင်ပြန်ပြီးထည့်လိုက်ပြန်ပြီး
So, can I finish such a check? Why didn't they tell? Can I finish such a check? Where does that thing look? Pitch up, you are. He may have been born as you born and I got a mother, Papa. Hey, Tinder, ma. Father, did I don't go out? Yeah, I'm really good. Meet the young attention, it is. มันเลยอยู่แล้วนี่เวลาเนี่ยเทมเทวะเนี่ยไทยเนี่ยไล่จักอ่ะมีมาดิเทมเทวะเนี่ยอะไรอยู่กันเอาว่าอันนี้เราได้อะไรเนี่ยกันนี้กันลูกเดียวลูกพี่เด็กกันละวัดกันนี่เนาะวัดกันนี่อยู่ตัวลูกเดียวลูกต่อประเดี๋ยวเช่นเดียวสาธิเช่นสาธิเช่นสาธิเดียวสาธิกันอะไรก็เช่นเอาจริงเดียว บ่ได้บ่มาบ่เออเอ้อนอกจากดูเทียนเทศได้เลยเปียไม่อยากเออลุมีษาติเลยสินะมีษาเสียนะมีษาติจะมามีษาเสียจะมามีษาติสะโจเรมานะมีษาเสียเลยสรุปดีจะเอาว่ากันดีอยู่ก็เทียนเทศได้เทียนไม่จําไม่เทียน ดิมิวจีดิกาเลยสิมีเลยสัตว์สัตว์เนี่ยเนี่ยเดี๋ยวไม่ใช่ธรรมดาสรุปเปล่าเลยไม่เปล่าเลยเอเจนอกก็ทําเนี่ยมาส่งทําได้มีองค์ดอกวิริกาละมันเงี้ยไม่เงี้ยอะไรกูชอบดีจริงๆเลยสิจะตัวนี้มีบ่าอยู่อย่างเช่นเนี่ยจะตัวมีว่าเทียนเทียอะไรมีเทียนเทียอะไรมีสุดเลย อันนี้เรื่องจุดปลายของวันไม่ใช่ไหมพยายามกินกุหลาบยาเอเจนเดอร์มาไม่เอาบาลูนี่ได้รู้มีกุบันยาไม่ลงจุ้ยอะไรรู้ไม่รู้เช่นเช่นจุดมีอยู่ตัวก็ต้องเชื่อเลยดิจำได้ยังรู้จุดบาลูลงจุ้ยอะไรก็บาลูมันต้องสุดอ่ะขนาดเดียวขนาดมีกุบันยี่เสียวจุดดีกาเลยเช่นเช่นจำได้รู้ว่าหลังการนี้เนี่ย เช่นนี้เท่ากันจ้ะนะอุบาลังการนี้เนี่ยเช่นนี้เท่ากันจ้ะเลยสุดาลบอจ้ะเอ็งนับว่าเลยขมิ้นรู้เอ็งบาลูบาลูสุดเลยเช่นเนี่ยบุราบิบุญยิ่งเสด็จขันากุยจีริกาเลยเช่นดิมีเจมาเดียวกันนะอุบาลังการนี้เลวไม่เช่นเช่นเดียวเลวไม่เป็นเลวเลยเลวเลยอุลากุยมีมันยังเลยเลยดีได้ไหมเลวดีมาก แต่เป็นเจ้าหนี้ว่าแม่ก็ต้องเดียกับพ่อพี่แกรู้มั้งลูกไม่เลยเชียนเชียร์พ่อหนี้กันทำยังไงรู้ไม่เลยเชียนมีลูกช่วยได้มีอยู่เช็คเข้าไปเลยไม่เลยส่งได้ใช่ไหมมีลูกช่วยได้มีอยู่เช็คเข้าไปเลยลูกตอนนี้มาอาจจะเจอเช็คเข้าไปแล้วมันจะเช็คเข้าไปแล้วจะมาเช็คเข้าไปแล้วเออเราเป็นอาตาไทยสมบัติ มีลูกจุ๊ดเรียนอยู่ได้อีกคำเช่นเดียวตบไว้ใจจ้าบาดเจ็บแก้วดีกันนะพี่โฮกันนะเช่นเดียวอย่างดีกันนะพี่โฮกันนะเช่นเดียวดีกันนะพี่โฮกันนะเช่นเดียวสบิกันแล้วนะกันนะเช่นนุ่มยี่วิมานกันนะเช่นนุ่มยี่ลมซาจีเรจีเบจดูกับจิบจิบดีเทโรไอ้ยังมีกันแล้วมันยี่นอกจากกันนะพี่เทโรจะโน่เลย ถ้าเจ้าตัวเราเกิดยินยันยี่ปารีบาลมีจารุนมีลูกจีเรลูกลมมีจารีไม่รู้สมัยจ้ะมีลูกจีเรลูกลมนี่ได้จุดมาที่สุดแล้วลูกจีบุกวันเดียวละยิ่งกว่าวันเดียวละสุดเลยจุดกับพ่อชายไม่ได้จะไปเพี้ยนเอ้ยเจ้า ไรเดียวไรเดียวเราอุลาบุรุษชุดเดียวเฮียเก่งกูไม่เจอเลยมาดูเชียร์กันว่ากูเนี่ยมาดูเลยเชียร์เชียร์มีลูกจุ้ยเรื่องอะไรชุดเดียวอยู่อย่างเชียร์ชุดเดียวมันเรื่องอะไรชิลินชุดบีกันอะไรล่ะเรื่องก็ในวันจูบไปแต่งไปเอฟเฟนเนี่ยอีกอันไหนบีล่ะเดียวน่าบัวเลยช่างกันนะช่างกันเชียร์มาช่างกันเชียร์กันเลยอีสุดเราลูกเชนุ่มนะเชนุ่ม เดี๋ยวยังมีผมเดี๋ยวพาเท่บอกยาเท่เราเรียกเรามาเรียกเสด็จเรามีดอกเดียวเว้นไม่จะเอาไม่เอาเสวะเลยมันเราแก้ขัดจุดก็
ခင်းထဲတယ်မျိုးယုံမစွန့်ကြဘူးဘယ်နဲ့ဆိုကြပါ့ဒါဖြင့်ဒီကဖြင့်ရရရသေးဘူးလားဘုရောသစ္စာဆိုတော့ဒီသမုဒိယသစ္စာနဲ့ဒုက္ခသစ္စာအလုတ်တာခင်ဗျားတို့တသံတရားလုံးလုတ်လာခဲ့ပါဘုရားနိရောဓသစ္စာဆိုတဲ့မိဘုံသိမ့်တာမဂ္ဂသစ္စာဆိုတဲ့ရေလောင်းတာဘယ်တော့မှမလုတ်ခဲ့ဘူးရုပ်ကပါပါပေးပေးချာချာမှတ်သားမှာဒကာရမတို့နော်ဒါလည်းကြည့်ခန္ဓာကြီးရနော်ဒကာရမတွေကတရားနာနေတဲ့ခန္ဓာ၅ပါးကြီးပေါ့ဗျာအဲ့ဒီခန္ဓာ၅ကြီးကိုခင်တယ်ဆွဲလန်းတယ်သူ့ကိုအထုတ်တယ်ဆိုတော့ဒကာရမတို့ပါသစ္စာဆိုကြနေတော့သမုဒိယသစ္စာအကြောင်းဆုံးဘူးပေါ့ဗျာရှင်းကြသူတည်းမလဲသေးရင်တော့ပါသစ္စာဘောလံဒုက္ခသစ္စာအေးဒုက္ခသစ္စာမိဘုံကြီးပေါ်လာတယ်ပရမမိဘုံကြီးကိုချစ်တော့ခင်မိမင်မိကျင်နာမိတာနဲ့သူ့ကိုမကျင်းမိတာနဲ့ဒုတိယမိဘုံကြီးနဲ့ဆက်သွားဘယ်လိုဖြစ်သွားလဲဒုတိယမိဘုံကြီးနဲ့ဆက်လက်ပြီးမတော်ဘူးလားဩဒါဖြင့်ပရမမိဘုံကိုလည်းမသိဒုတိယမိဘုံကိုလည်းဆက်လက်ပြီးပြုစုမိတယ်အဓိပ္ပာယ်မကြဘူးလားပါမမိဘုံမိဘုံရဲ့လည်းမသိတော့ဒုတိယမိဘုံကြီးပဲဆက်ပြီးတည်တောင်းမိတယ်အဓိပ္ပာယ်ကမရောက်ဘူးလားဒါဖြင့်ဒုတိယမိဘုံတည်တောင်းတာကတော့သမုဒိယသစ္စာဒုတိယမိဘုံပေါ်လာတာကဒုက္ခသစ္စာဆိုတော့ကျွတ်တော့တသံနေရာလုံးလက်ရှိခန္ဓာအကြောင်းရင်းခံပြီးကတော့သမုဒိယနဲ့နောက်ဒုက္ခဖြစ်လတ်နေတာကျွတ်တော့အမြဲတမ်းကြိုးစားနေကြတယ်လို့ဆိုရင်တကယ်တက်မလွဲတော့ဘူးလွဲတယ်သေသေချာချာညာနာနဲ့ထောင်းကြည့်တော့မှလက်ရှိခန္ဓာကြီးခန္ဓာကြီးလဲခင်တယ်ဆိုတာဌာနာဆွဲလန်းတယ်ဆိုတော့ဥပါဒ်လက်ရှိခန္ဓာကြီးအတွက်ကိုကြွေးရမွေးရအားထုတ်ရတဲ့ကံတွေကအင်းဒီဘဝအကျုံမပေးတော့နောက်ဘဝခန္ဓာကြီးမလာဘူးဒါဖြင့်ဒါသမုဒိယသစ္စာ၃ခုပါပါနောက်လာမဲ့ခန္ဓာကြီးကဒုက္ခသစ္စာပါဒါဖြင့်ကျွတ်တဲ့ဒီဘဝဘာလို့နေတော့ချင်းချာနေတယ်ဘာလို့ဆိုနောက်နောက်မျိုးဘုံကြီးတဲ့ချင်းသေးရအောင်လို့ဆိုလို့ရှိရင်လွဲပါအေးဒါတွေပိုင်ပိုင်နေနေသိတော့မှသမုဒိယနဲ့ဒုက္ခဆိုတာဒါကြောတော့ကျိုးစားနေတယ်ဆိုရင်ဘုလားဘုလို့ကျိုးစားနေတယ်ဆိုရင်မလိုဘူးပေါ့ဗျာဘယ်တော့မှနိရောဓသစ္စာအလုံးမဂ္ဂသစ္စာအလုံးကျွတ်တော့လုံးဘူးကိုမရပါဘူးလုံးရပါဘူးဗျာဘုလားဘုသိကြရဲ့သိကြပါဗျာသိကြရဲ့လက်ရှိခန္ဓာကြီးကိုခင်တယ်ဆွဲလန်းတယ်အထုတ်တယ်ဆိုတော့ဒီတရားသမှုကအနာဂတ်အကြောင်းကလာဖြစ်လာတော့အနာဂတ်ကျိုးခန္ဓာကြီးကကာမဘဝဖြစ်เสียဇာတိဆိုတဲ့ခန္ဓာ၅ပါးနောက်ခန္ဓာမိဘုံကြီးပေါ်လာဘူးလားအဲ့ဒါလက်ရှိခန္ဓာမိဘုံတို့မသိသောကြောင့်တရားတော်ကလည်းဒီမိဘုံမသေးရအောင်မိမရသေးအောင်နောက်ထင်းခန္ဓာကြီးကိုပြန်လုတ်ပြန်တယ်မှန်ပါဗျာနောက်ထင်းခန္ဓာကြီးပြန်လုတ်တဲ့အတွက်အရင်မိဘုံနဲ့နောက်ထင်းနဲ့ပေါင်းပြန်မှန်ပါဗျာပေါင်းတဲ့အခါကျတော့ရက်စင်းမှုပါသေးရဲ့မှန်ပါဗျာသဘောတောက်တဲ့မှုကြီးကကြီးထွားနေတော့တယ်ဆိုလို့ရှိရင်ငင်းကြရမလို့တော့လို့သိရအဲ့ဒါကြောင့်ခင်ဗျားတို့သေသေချာချာစဉ်းစားပြီးကြလားဩတို့တသံတရားတော့သမှုရိယသစ္စာနဲ့ဒုက္ခသစ္စာသာဆက်လုံးနေတာပဲဘာသစ္စာပါလဲသမှုရိယသစ္စာနဲ့ဒုက္ခသစ္စာသာဆက်လုံးနေတယ်နိရောဓသစ္စာနဲ့မဂ္ဂသစ္စာများပါဘက်ကကာလမှာညာထဲမှာမတန်းမှုတဲ့အဓိပ္ပာယ်မျိုးရမရဘူးလားတဲ့လေပြတ်တို့ဒီထုံခဲ့ပေခဲ့အားခဲ့ခြူခဲ့ပါလားဆိုတော့ဥလာဘူးရေခြူတယ်အားတယ်လို့ဆိုတော့ဝန်ခံရင်ဝဲရှိမှာပဲဝန်ခံရင်ဝဲရှိမှာပဲဓမ္မတို့သေသေးချာချာစဉ်းစားကြပါဘာ gain သတ္တရားလုံးပဲပိစံသမားနဲ့ရှင်းကုန်ခဲ့ကြရောသမုဒိယသစ္စာထုတ်လိုက်ဒုက္ခနဲ့နေလိုက်ဒီဒုက္ခအတွက်ကြောင့်သမုဒိယပြန်လို့ပြန်လို့တော့နောက်ဒုက္ခနဲ့နေလိုက်အဲနောက်ဒုက္ခအတွက်ကြောင့်သမုဒိယသစ္စာပြန်လို့ပြီးတော့နောက်ဒုက္ခသစ္စာပေါ်လိုက်ဆိုတော့ဒီတော့မှာဒုက္ခသမုဒိယသမုဒိယဒုက္ခသမုဒိယဒုက္ခသမုဒိယဒုက္ခဆိုတော့ဒီကကြွယ်သားနဲ့မဂ္ဂနဲ့နိရောဓ
ပါကြသေးရဲ့ပါပါဗျာအဲ့ဒါလေးသေချာစဉ်းစားကြည့်တော့ပါဩငါတို့ဒီကလည်းဆလိတ်ရှင်းရဲ့အမိုက်သစ္စာနှစ်ခုနဲ့ပဲနေခဲ့ကြတာဘယ်သစ္စာနှစ်ခုနဲ့နေခဲ့ကြလဲအမိုက်သစ္စာနှစ်ခုနဲ့သာချိန်ကြီးကုန်ပြီးဒီကလားချင်းချင်းရင်အဲမိဟုံးတောက်ရင်တော်ရင်နှိမ့်လိုလိုနဲ့ချင်းချင်းရင်းနဲ့ပဲချိန်ကုန်ခဲ့ကြပါဘုရားဘယ်လဲဆိုရပါဘုရားဘာရင်ဒါဖြင့်ဘုရားဓမ္မတို့ဘယ်သစ္စာနှစ်ခုနဲ့ချစ်တို့ဒီတသံနေရာလုံးမှာချင်းတဲ့သစ္စာရဲ့လောင်စာဖြစ်တဲ့သစ္စာရဲ့ဒီနှစ်ခုနဲ့ချိန်ကုန်ခဲ့ဘုရားချင်းတဲ့သစ္စာကသနာဥပါရကံလောင်စာဖြစ်တာကဒုက္ခသစ္စာဆိုတဲ့ခန္ဓာ၅ပါးတဘောကြဒီသစ္စာငါကုပဲနဲ့အမှုရာဒုက္ခအဲ့ဒီဒုက္ခကြောင့်ကဘာလဲပြန်ဖြစ်ပြန်အမှုရာပြန်ပြီးတော့အဲ့ဒီအမှုရာအကြောင်းဖြစ်ပြီးနောက်ပါပေါ်ပြန်ဟောရတဲ့အမှုရာဒုက္ခအမှုရာဒုက္ခအမှုရာဒုက္ခကဲဆိုတော့ပဲရွတ်နေဘူးဘယ်တော့မှနိရောဓနဲ့မဂ္ဂဆိုတော့နိဗ္ဗာန်သစ္စာနဲ့နိဗ္ဗာန်ရောက်ကြောင်းမဂ္ဂသစ္စာမပေါ်ဘူးတဲ့လေပဲရှင်းလင်းပြီးသွားတော့လေမရှင်းသေးဘူးလားဘာရင်တပည့်တို့ဘယ်တော့နောက်ဆုံးကဘာလုပ်ခဲ့ပါတော့ခင်းတဲ့ဓမ္မရဲ့ဟုတ်လားအလောင်းခံဓမ္မရဲ့ဒါပဲဖြစ်ခဲ့ပါတယ်ဘာဖြစ်ခဲ့ကြလဲအတိတ်ဘဝကခြင်းတွေထဲလိုက်ရောက်ရမှအလောင်းခံလိုက်အလောင်းခံရမှတဏ္ဍာမတခါထင်းရှားပြီးအဲ့တော့ဒီကံဒီအလောင်းခန္ဓာကြီးမငြိမ့်ငြိမ်းနဲ့ဖြင်းရှားလိုက်ဖြင်းရှားပြီးသေးလိုက်ဒီလိုကြီးမနေဘူးဖြင်းပါဘူးအဲဒါဖြင့်တရားဓမ္မတို့ဒါဥပါရဏိယတုတ်လို့တန်ရုပ်ပါဠိတော်နိဗ္ဗာန်ဝကတန်ရုပ်ပါဠိတော်မှာတရားကျွယ်သေးရှားဟောလို့ရှားချင်းပင်နေတယ်ဆိုတာကိုကျင့်တ်ပါလားကျင့်တ်ပါဘူးဗျာကြာကြဉာဏ်နဲ့ထောင်ပြီးသိစိတ်ကြပါသည်အလုံးကြီးတဲ့ရေးဆိုတာကိုလည်းတခါသိသိောက်သေးဘူးသိတာပါဗျာသက်တာနေရာလုံးဖြစ်တော့မှာဘယ်သစ္စာနှစ်ခုနဲ့ချိန်ကုန်ခဲ့ဩဒနာဥပါဒံကံတွေကသမုဒိယသစ္စာဗျာအခန္ဓာဘောဓာကသုခပါဗျာတကယ်ဒီခန္ဓာဘောဓာဒီခန္ဓာကိုဆွဲလာတဲ့ခန္ဓာဥပါဒံကံတွေဘာသစ္စာပေါ်လာကြလဲသမုဒိယသစ္စာပေါ်လာဒီသမုဒိယသစ္စာကနောက်ကနာဒုက္ခသစ္စာမိလောက်ငယ်ကြီးပေါ်မလားဒါကဓမ္မတွေအင်းသင်ထလိုက်မိဘကြီးကလည်းမငြိမ်းလိုက်ခင်ကလည်းထဲလိုက်မိဘကလည်းမငြိမ်းလိုက်ငြိမ်းမလားလို့အေးမလားလို့လုပ်တာပဲမငြိမ်းတဲ့ရင်ကိုယ်ကထင်းချောက်ကြီးထဲဝါချောက်ကြီးထဲပြီးနေပြန်တော့ဒေါက်တရတာတောက်ပြီးဒီကာလကျတော့ဘယ်တော့မှမိစ္ဆာမသိနိုင်ဘူးဆိုတဲ့အသေးပဲရှင်းသွားရှင်းပါဘူးမိစ္ဆာဘယ်တော့သိကြသေးတော့ဘယ်တော့မှမသိဘူးဘယ်တော့မှမသိတာတကယ်သေးတကယ်ကျွဲတော့သိသိချာချာမှတ်ပြီတော့မှန်ပါဘူးဩလက်ရှိခန္ဓာကြီးခင်းတဲ့ခန္ဓာဥပါဒံကံသမှုရသစ္စာကြောင့်အနာဂတ်ပြေဖို့ကြီးပေါ်မလာဘူးသစ္ဆုကမေးဖို့ကြောင့်သစ္စာမေးဖို့ဘုရားဓမ္မတွေကအပြည့်မမြင်တာနဲ့အနာဂတ်မေးဖို့ပေါ့သစ္စာခန္ဓာအပြည့်မမြင်တာနဲ့အနာဂတ်မေးဖို့ကြီးပေါ်လာတော့အနာဂတ်မေးဖို့ကြီးကြတယ်လေအနာဂတ်ဘဝမှာအပြည့်မမြင်ပြန်တော့ဘူးအဲဘုရားအနာဂတ်ဆက်ပြီးမေးဖို့ကြီးတခုပေါ်ရမှာပဲမပေါ်ရပါနဲ့ဆိုတော့ဟောဒါဖြင့်အဲဒါဖြင့်ဘုရားဓမ္မတို့ဒီသဘောမိဘုံကြီးကမိဘုံရဲ့လည်းမသိတာကသမှုရာသစ္စာ။နောက်မိဘုံပေါ်လာတာကဒီသဘောခန္ဓာကြီးကမိဘုံရဲ့လည်းမသိတာကသမှုရာသစ္စာ။အဲသမှုရာသစ္စာလို့လည်းကနောက်ဒုက္ခသစ္စာကြီးပေါ်လာတာကမိဘုံသစ္စာ။ဒုက္ခမိဘုံသစ္စာ။ဒီလိုကြီးပဲကသစ္စာထောက်လျှောက်လာခဲ့တဲ့ဥစ္စာဘယ်တော့မှသင်္ခေတဲ့လုံနဲ့မေးလောင်တဲ့လုံနဲ့ရက်ဆဲတယ်လို့ရှိရဲ့။ဒါပြန်တပည့်တို့သံဃာပဲလို့နေခဲ့ရတယ်ဆိုတာပေါ့ဘယ်သစ္စာနှစ်ပါးနဲ့နေခဲ့ရသမုဒိယသစ္စာနဲ့ဒုက္ခသစ္စာကြီးနေခဲ့သမုဒိယသစ္စာဆိုတာကဓမ္မတို့ရှင်းရကြအောင်
ဒုက္ခသစ္စာဆိုတာဆင်းရဲကြူသမုဒိယသစ္စာကဒုက္ခသစ္စာကဆင်းရဲကြူဆိုတော့ဩတပည့်ရောဘာမျိုးဖြစ်ခဲ့တုံးလို့ဆိုဦးမလို့ဆင်းရဲကြောင်းနဲ့ဆင်းရဲကြူလဲနေတာလဲဘယ်လိုဆုံးဖြတ်ချက်ချက်ပေါ်ကြဘယ်တော့မှချမ်းသာကြောင်းချမ်းသာကြူမပေါ်ပါဘူးမပါဘူးခင်ဗျာဘုရားကြီးမပေါ်ပါဘူးခင်ဗျာချမ်းသာကြောင်းလည်းမလုပ်ဘူးဘုရားချမ်းသာကြောင်းလည်းမရဘူးဘုရားဘယ်နဲ့ကြောင့်မရပါလိမ့်မလို့လို့မေးတဲ့အခါခင်ဗျားတို့ခင်ဗျားတို့အမျိုးရိုးဆုံးကြကိုခင်ဗျားတို့လုံနေလို့မှန်ပါပါဘုရားသင်္ချာတဲ့ရမျိုးမိပြအောင်လုပ်တာသင်္ချာတဲ့ရမျိုးဖြစ်နေတော့မိဘကြီးရတယ်မသေးပဲဖြစ်ပါဘုရားအဲ့ဒါသစ္စာဉာဏ်နဲ့သေသေးချာချာဝေဖန်ပြီးကြည့်လိုက်တော့မှသမှုရိယာနဲ့ဒုက္ခလုံနေကြတယ်။မှန်ပါဗျာ။ဘာများလုံနေလဲ။သမှုရိယာနဲ့ဒုက္ခပဲလုံနေကြတော့တကယ်သိပဲတော့ဆင်းရဲကြောင့်သစ္စာရဲ့ဆင်းရဲခြင်းသစ္စာရဲ့မှန်ပါဗျာ။နောက်ကဘာလုံပြန်လဲ။ဆင်းရဲကြောင့်သစ္စာကိုကိုယ်ပိုင်ထားပြီးဆင်းရဲခြင်းသစ္စာကိုယ်တိုင်ခံလိုက်ကြတယ်။မှန်ပါဗျာ။ကိုယ်ရင်လောက်တာလည်းဆင်းရဲကြောင်းသစ္စာကိုယ်ရင်ခံရတာလည်းအဲကိုယ်ရင်လောက်တာကဆင်းရဲကြောင်းသစ္စာကိုယ်ရင်ခံရတာကဆင်းရဲကျိုးသစ္စာဒုက္ခသစ္စာဆင်းရဲကျိုးသစ္စာပေါ့လေသိညာဘောပဲတော့မှဆင်းရဲကြောင်းနဲ့ဆင်းရဲကျိုးမပွဲဘူးပါလားဆိုတာဒါဥပါဒဏိယတုံးပါသေချာလာတာဘုရားဘုရားပေါ်လာနောက်ကတရားတော်မှလေသမင်းများနားနဲ့မထောင်လိုက်ပါနဲ့မိမိကန္တာကိုကြီးခင်တယ်ဆွဲလန်းတယ်အထုတ်တယ်ဆိုတော့ဘာသစ္စာပါလဲသာသနာ့ရုပ်တည်မနေသင်လင်တော့ဒီကန္တာကြီးအတွက်နဲ့ပတ်သက်ပြီးနောက်ကန္တာတခုမပေါ်ဘူးလားနောက်ကန္တာပေါ်တာကဘာသစ္စာအဲယခုအထုတ်တာကသမုဒိယသစ္စာကဆင်းရဲကြောင်ဒုက္ခသစ္စာကဆင်းရဲကြောင်ဒါဖြင့်ဘယ်ကြေဘယ်တော့မှကံကောင်းထောက်ပံ့ကြတယ်လို့မပါပါဘူးမပါပါဘူးပါတယ်မပါပါဘူးဒါဖြင့်ဒီကံဒီချိန်မှာဖြင့်ဘုန်းကြီးတရားဓမ္မတွေဘုရားကအနာရရပြီဟေးမင်းပါလုံးနေဆုံးလို့ပြောလိုက်တာနော်မိဘုံကြီးတွေမိရဆက်သွားမှာဆိုတော့ဆင်းရဲနေပါလေဆိုတော့ဒီသမှုရသက်သာဒီကံလေးကြီးတော့မိတွေရဆက်သွားမှာဆိုလို့ခန္ဓာလေးကြီးတော့မိဘုံကြီးရဆက်သွားမှာဆိုလို့ဆင်းရဲနေတယ်ဆိုတော့ကနာဥပါဒံကံနေပဲသဘောပါပါဒါဖြင့်ဓရမတို့ဟေးဘုရားကမိသေးသေးချင်းဆင်းခဲ့တဲ့အကြောင်းကိုမလုပ်ရဘူးกว่าဆင်းခဲ့တဲ့အကြောင်းကိုမလုပ်ရဘူးအချောက်တွေမထဲရဘူးกว่าသူ့ဟာသူဒီတိုင်းမင်းရနေပါမင်းကမင်းအေးအေးအိတ်နေစမ်းกว่าဒီမင်းကသူ့လောင်စာကုန်ငိမ့်တော့မှာပေါ့အခုမငိမ့်တာကမင်းကချိန်နေနေနေချင်းတယ်ရှားပြီးကြတာလည်းဆင်းနေသေးတယ်ဆိုတော့တရားသိငိမ့်ကြလာသေးတယ်မှန်ပါပါဘူးဒါပြန်ကြရတော့နေတိုင်းရောက်ဝယ်ဖောက်ကားပြီးသွားလာနေကြတာဘာလို့ကြတယ်ဆင်းရှားတာဆိုတော့ဘာဖြစ်လို့တော့ဆိုတော့ဒီမျိုးကြီးမိရဆက်သွားမှာစိုးလို့တပည့်တော်အရင်မင်းနဲ့နောက်မင်းဆက်မရဘူးဆင်းရှားနေရပါလေခင်ဗျာပါပါဗျာလက်ပြန်တခြားပြောစရာမရှိပါဘူးခင်ဗျာဘာကြာပါအဲဓမ္မတော်ခင်ဗျားတို့ရောင်းကြတယ်ဝဲကြတယ်ပြောကြတယ်ဆိုကြတာတွေကဘာလို့ကြာတာအခုမင်းငိမ့်လို့လားတဲ့ငိမ့်ပါဘူးခင်ဗျာဘုရားခန္ဓာစားသိငိမ့်ပါဗလားအဲဒီမငိမ့်လို့ရှိရင်ဒီမျိုးဘုံမျိုးနောက်မျိုးဘုံပေါ်တဲ့အခါမှာနောက်မျိုးဘုံပေါ်လို့အရင်မျိုးဘုံနဲ့မီးဆက်မပြအောင်ဒီမျိုးညီဆက်နေတဲ့ခဲမှာဖြင့်ခင်းကြပြီးဖြင့်နေတဲ့အလုပ်လုပ်နေတယ်ဆိုရင်လွဲပါဘူးဟောဗျာတစ်တို့မသိဘူးဆိုမှဖြင့်ရာကျဲတို့အလွန်ဆိုးတဲ့အလုပ်ကြီးငါလုပ်နေပါလားဆိုတာကိုရိတ်ကိုမေးပြီမရိတ်ဘူးဘူးယနေ့ရိတ်မိကြရိတ်ပါဘူးအဲ့တော့ဓမ္မဝါဒကမ္မလာလို့ဖြင့်နောက်မျိုးပေါ်ပါအောင်ဆိုတာဒါဖြင့်ယမျိုးသိမ်းသွားလို့ဖြင့်နောက်မျိုးငင်းရတော့အခုတော့အရင်မိဘမသိခင်ကနေဆင်းရှားသေးကြကဆဲဦးမယ်ဆိုတော့အရင်မိဘနဲ့နောက်မိဘဆဲရမယ်ရှိသဘောပါကြအဲ့ဒါကြောင့်သမီးများဓမ္မလေးတဲ့ဆ
Kamiyaro mani java ne chenjara alo zabeng lo chenjara minye nara. Chenjara alo go on and alo mirelo wa chenjara alo bala. Daba dada moari avalo de alo bivali. Divino chenjara la ra misha miyam lo pi goma solo chenjara la. Mima diyam lo chenjara dia. Ayamina na misha yam lo. Yen Kangan and Nakana say out. Masaya, get trouble me when you send that door. Yikanara, Sudi, Nakanaga, but they agree. And really, can I hear a Milano? But really, can I hear a Milu Nitat? Talayana. Lama, and I was an hour and can in it. Singa, Shavida, Dirigala, Terrors and then look far out. Oh, send their mother. ไอ้มีบุญเตยานี่ชักในแท้ไปတော့ตะกะแล้วนำมีบุญญาติขันธ์ญาติอ่ะโอ้เนี่ยถ้าจ๊อกยันเลยเซลยะดิถ้าเนี่ยจะชอบเสียก้องนี่ต้องมาครับพอจักล่ะได้ดาเพิ่นอ๋อน่ะรู้ดีกาลแล้วสิโหเจดีลัวเนี่ยโหอ่ะยอมดีอ่ะแล้วโหอ่ะเส้นชุบเสียเส้นนี่โหโกบาเนี่ยลงนี่จะบาเลยไม่รู้สรุปชินชาราเพีย มาเพลอจินจาราတော့အခုမိဘုံသေးလို့လားဒီမိဘုံသေးကနေမှာတပြည့်တော့နောက်ချင်းပြန်ချက်မယ်ဗျာဒီကံနာသေးကနေကသေးကနေညာနောက်ချင်းပြန်ချက်လိုက်တော့အသေးသေးတော့သေးတာပဲလေမိရရက်စဲတယ်အဲဒီလိုချင်းနေတယ်ဆိုတာတော့သဘောကျပါဘူးဒါတိုင်းဒါဖြင့်ဘုရားဓမ္မတွေသစ္စာတို့ဘဲတော့ခင်ဗျားတို့ เนรัยบาลงเมจะตรงโลเสรยะคุตมุริยะทิศาลุบไปแล้วเนี่ยนอกยุคกะทิศามีบ่ปองโลตบอดจ้ะเนรัยเจ้าว่าปอกกะนี่ก็บาทิศาลุบตาวันอ่าเรอะทิศตะกะเจอบาลุดาฤจูซาเนี่ยบ่ได้จําชินชาณีบาลุโอ้ยังมีบ่เนี่ยนอกมีบ่มีเสร็จอ๋อลุบอ่ะครับเนี่ยนอกขันนั้นเลยเสร็จอ๋อลุบอ่ะสรอกลัวบ่ ဒါပြန်ခင်ဗျားတို့မိလုံကျွေးတဲ့အမျိုးပါခင်ဗျားတို့အမျိုးရိုးပါလားမှန်ပါဗျာကိုယ်လုံလုံချင်းမရှိဘူးမိလုံကျွေးနေတာပဲမှန်ပါဗျာဒီမှာဆိုလို့ချင်းရှာချက်ဒီမှာဆိုလို့ချင်းရှာချက်ဒါမိလုံကျွေးတဲ့အမျိုးတွေချက်တို့ရောက်နေပဲမှန်ပါဗျာသဘောပါကြတယ်လဲဆိုပါလားဆိုပါဗျာဒါရင်ဒါပြန်ဒီကမျိုးရိုးနေတဲ့ဘဝကတည်းကဒီကကျွေးလို့ကုလဘူးဆိုဇာမသိန်းလို့ရှင်ဖြင့်ကိုကျွေးနေကြရမယ်မှန်
ကိုကျော်နေရတဘာကြအဲ့တော့မိမိမမသိလို့ဒါရတာပြန်ဘုရားသခင်ကိုရမကြီးကတမျိုးဟောလိုက်ကြတယ်မိလှုပ်ကျွေးတဲ့မျိုးဇသိင်းကျင်တော့တမျိုးဟောလိုက်ပါနဲ့ဆိုတဲ့ဘုရားဓမ္မတွေမှာဗာဒတိခန္ဓာကြီးကအပြစ်ကိုမြင်ရမယ်ဒီကံကြီးကိုအပြစ်ကိုမြင်တယ်ဆိုတော့ဒီကံကြီးကခဏခဏဝေဒနာလေးတွေပေါ်လိုက်ပြစ်လိုက်စိတ်ကလေးတွေပေါ်လိုက်ပြစ်လိုက်မရှိဘူးလားအဲ့ဒါလေးတွေမြင်တဲ့အခါကျတော့မြင်တာကမဲ့ကံဖြစ်တာသူပြစ်တဲ့ကဒုက္ခဖြစ်စီဖြစ်မလားဘူးလားအဲ့တော့မြင်ဖြစ်တဲ့ကလေးတွေကျတော့မြင်ပြီးဒီကံကမနေပေဘူးလားအဲဖြစ်တဲ့ကလေးတွေမြင်တော့ဩဒီကံကြီးတွေကလည်းဆန်တဟုံးတောက်ပြီးကလာပြောင်းလောင်းနေတာပဲဖြစ်လိုက်ပြလိုက်ပြလိုက်ပြလိုက်ဆရာဖြစ်တာလေးကိုလည်းဖြစ်တာကဖြစ်ချလိုက်တော့ဘုရားသခင်ဘယ်တော့အကောင်းကိုနေခွင့်ပါသေးလားပါပါပါအမိတောက်လိုက်ပြချလိုက်မိတောက်လိုက်ပြချလိုက်မိတောက်လိုက်ပြချလိုက်ဟမ်ဒီလိုကြီးပဲနေတော့ဒီခန္ဓာကြီးမှာအပြစ်တွေမြင်လိုက်ပါတယ်အပြစ်တွေမြင်ပြီးဒီကရာမျက်ရှိနေကြပါအပြစ်မျက်ရှိနေကြပါလို့တရားဓမ္မတွေဟောတာကတခြားဟုတ်ပါယူလားဝိပဿနာလုံးနေလို့ရှိရင်ဒီခန္ဓာပြည့်မြင်နေတာပဲဒီခန္ဓာကြီးပြည့်မြင်ပြီးဒီကာလနေတာဘာလို့ပါလဲဝိပဿနာအဲ့ဒါမိဘုံမိဘုံမှန်သေးအောင်လုံးနေတာလို့မှတ်လိုက်သမ်းပါမိဘုံမိဘုံမှန်သေးတော့ဤစာရှာတဲ့လုံကျွေးခြင်းနဲ့ဓနာဥပါဒံကံနေလာသေးရဲ့လားအဲမိဘုံမှန်သေးနေတဲ့တွေ့ခြင်းမရှာတော့နောင်မီးဘုံကြီးတော့ပေါ်သေးရလားအရင်မီးသေးသွားရင်နောင်မီးဘုံနဲ့ချင်းရှာတဲ့ဇက်ထုပ်သိမ့်လိုက်တဲ့အတွက်ချင်းထဲတဲ့အလုပ်သိမ့်လိုက်တဲ့အတွက်မီးဆက်ပြတ်မှန်ပါဗျာဘယ်လိုဖြစ်ပါလဲမီးဆက်ပြတ်တယ်ဆိုတာသိသိချာချာပေါ်ကြပေါ်ပါဗျာဒါဖြင့်ဒီကံကြီးကိုဘ
ဒါကဓမ္မရဝိပဿနာမရှိလို့ရှိရင်ဖြင့်ဒကာကျွယ်မိစေဘယ်တော့မှမပြားဟောကြဟောပါဘုရားအေးဒါဖြင့်ဒီခန္ဓာကြီးကမှအပြစ်ကိုမမြင်ဖြစ်ဖြစ်ဒီမမြင်တဲ့ဒကာဓမ္မတွေများပါသမုဒိယသစ္စာနဲ့ဒုက္ခသစ္စာပါအထုံးမှာဖြစ်ဖြစ်မြင်တဲ့ပုဂ္ဂိုလ်တွေကတော့ဖြစ်တဲ့သုံးအောင်လိုက်လိုက်လို့ရှိရင်ဖြင့်និရောဓသစ္စာနဲ့မြင်တဲ့မဲ့ကသစ္စာကသူသူကံကြံရတော့မယ်တပည့်ရအာဖြစ်တဲ့သုံးအောင်လိုက်တဲ့ပုဂ္ဂိုလ်ကတော့ဖြစ်ပြဲသုံးကនិရောဓသစ္စာမိမိနဲ့သစ္စာဖြစ်ပြဲသုံးကမိမိနဲ့သစ္စာဆိုတာသိကြပါမိမိကကိုသိတာကဘာလဲအဲဒါကြောင့်ဘုရားရှင်ကိုရမေကြီးပွင့်လာတာကဒီသစ္စာနှပါးတော့ပွင့်လာတာဟုတ်ပါဘူးဟိုသစ္စာနှပါးကခြင်းရှာမိတဲ့ဆိုတဲ့သစ္စာခြင်းရှာပြီးမိဘုံဖြစ်ဆိုတဲ့သစ္စာနှပါးကဘုရားမပွင့်တဲ့အခါမှာပေါ်လာတဲ့သစ္စာနှပါးရှင်းမလားရှင်းပါဘူးဒါဖြင့်ဘုရားပွင့်မှာပေါ်လာတဲ့သစ္စာကနိရောဓသစ္စာနဲ့မဲ့ကသစ္စာသဘောကျဘုရားမပွင့်နေတော့အများတန်းကျွတ်ရှိနေတာကဒါပဲသင်္ချာတယ်မိဘုံလည်းမိဘုံလည်းမိဘုံဖြစ်ရတယ်ဘုရားတိတိပြန်ပါရှိသေးတယ်သင်္ချာတဲ့အလုတ်ကဲမိဘုံဖြစ်ရတဲ့အလုတ်ကဲဒါပဲကျွတ်လဲနေတယ်ဆိုတော့ညင်းဖို့များလူသေးတယ်ဘုရားအဲကြောင့်ဘုန်းကြီးတွေဒကာတော်မတွေဒီကိစ္စလေးမရင်မေမမီလို့ရှိရင်သစ္စာနှပါးရဲ့ကျွတ်တော့နေဖြင့်ခွဲကြီးခွဲရတော့မယ်ဘုရားဒီရောသစ္စာနဲ့မကသစ္စာကိုကျွတ်တော့မရလိုက်ဘူးဆိုလို့ရှိရင်ဟိုသစ္စာနှပါးနဲ့မိဘုံလုံကျွေးတဲ့အလုံးနဲ့မိဘုံကြီးပွားရေးဒါပဲပြရတော့မယ်ဆိုရင်ငင်းနေဖို့လိုသေးလားလိုပါဘူးဗျာဒါဖြင့်ဒကာဓမ္မတို့ဝိပဿနာလုပ်ပြီးသာသနာ့ရင်းလုပ်ဆိုတော့ပေါ်လာပါဘူးပေါ်လာပါဘူးဗျာဒါကျေဒီနေ့တရားသိဖို့တန်းတယ်တမန်တော်ပါဘူးသာသနာ့ဘာကမြောင်းလာသမုဒိယနဲ့ဒုက္ခပဲဆက်လာမေနိရောဓနဲ့မက်ကအပံမြတ်မှာဖြစ်သေးရဲ့ဖြစ်ပါဗျာအပံမြတ်တောင်မလာတော့အလုတ်ဆိုတာကတကားကျွယ်ဝေးဖြစ်ပါဗျာမဝေးဘူးလားဝေးပါဗျာဒါပြေခုဘုရားနာလာကြတယ်ခွင့်ရတရားဓမ္မတွေဒီဩဝိပဿနာရှုကြဒီကားလို့ဆိုရင်မက်ကသစ္စာဘာလားရှုရဆုံးသွားလို့ဆိုရင်နိရောဓသစ္စာဘာလားဆိုတော့နိရောဓသစ္စာနဲ့မက်ကသစ္စာသာလေကျွတ်တို့ကဲယူမဲ့သစ္စာဘူးညာမှန်ပါဗျာခေါနှစ်ခုသောသစ္စာကတော့ကျွတ်တို့ဆင်းရဲကြောင်းနဲ့ဆင်းရဲခြင်းမှန်ပါဗျာဒီအားကတော့မက္ခသစ္စာကချမ်းသာကြောင်းမှန်ပါဗျာအဲဒုက္ခချုပ်သွားတဲ့ဥစ္စာကချမ်းသာခြင်းမှန်ပါဗျာသဘောပါရဲ့မှန်ပါဗျာအဲဒါဖြင့်သံတရားလုံးမှာဖြင့်ဆင်းရဲကြောင်းနဲ့ဆင်းရဲခြင်းသာလာခဲ့ကြရမှန်ပါဗျာယခုအချိန်ချင်းမှာချမ်းသာကြောင်းချမ်းသာခြင်းလေးဟာခင်ဗျားတို့ရတဲ့ကြာပဲမှန်ပါဗျာသဘောကျချမ်းသာကြောင်းဖြစ်တဲ့မက္ခသစ္စာချမ်းသာရိုးဖြစ်တဲ့နိရောဓသစ္စာကိုရလိုက်တဲ့အခါဖြစ်ပြီးကြလာနေသောကြောင့်ဒီခန္ဓာကိုဝိပဿနာရှုတဲ့အလုပ်ဟာဘာလို့ပါလဲမလုံးမေးရမှချမ်းသာကြောင်းနဲ့ချမ်းသာရိုးကိုရအောင်လုပ်တဲ့လို့ပေါ်ကြပေါ်ပါဘယ်လိုဆိုကြပါချမ်းသာသမ္မာကြောင့်လည်းသမ္မာကြိုရအောင်လုပ်နေတဲ့အလုပ်ကိုတရားမမလုပ်တော့ပါဘူးဆိုလို့ရှိရင်တရားမဝင်ဟောအားလုပ်တော့ပါမှန်ပါပါတရားမလုပ်ရင်ဟောအားဆိုတော့တရားစစ်တဲ့သိပြီဆင်းရဲကြောင့်လည်းဆင်းရဲကြုံလုပ်ပါတော့မယ်မှန်ပါပါပါလို့ညာလောက်ကြီးတကယ်မျက်စိလဲနေကြတော့နောက်ကတရားဓမ္မတွေပါဖြစ်နေကြပါလိမ့်မှန်ပါပါအဲဒါကသမီးရှိပွားရေးလုပ်တာဆင်းရဲကြောင်းနောက်ကလာပြီးပေါ်လာတာအဲဒါမလုပ်ပါလုပ်မနေဖြစ်တော့ဒီကိုတီတော်လာတာပဲဒါတွေမကြုံမွေးလို့မလုပ်မကိုင်းလို့ရှိရင်ဘယ်နဲ့လုပ်မလို့အဲဒါကျွတ်တော့အမျိုးမျိုးတိုင်းမဲ့ဘိုးရင်ရတဲ့ဒီလိုလုပ်တာဗတိညာဒီလိုလုပ်ရတာပဲဆိုတော့သူတို့အမျိုးမျိုးပါတိုင်းအမျိုးမျိုးကဒီမျိုးမျိုးဖြစ်တယ်လို့ပြောရတယ်ဆင်းရဲကြောင်းလုပ်တဲ့အမျိုးနဲ့ဆင်းရဲမျိုးကိုခံစားတဲ့အမျိုးမကြဘူးလားအဲဒါတော့ပြောင်းဖြစ်တော့ဒီတသံတရားလုံးဘုရားသူသူတို့မျက်နှာလွှဲတဲ့အမျိုးတွေပါဘယ်လိုများပါပါလိမ့်ဘုရားဆိုကြတဲ့ညနာလွယ်တဲ့မျိုးတွေပါနေတော့သူညနာလွယ်မှာပဲသင်္ချာတဲ့သူမလျှော့ဘူးမိခဲ့တဲ့လောက်ကောမလျှော့ပါဘူးမလျှော့တော့ဟေးဘုရားကပြောပါရဲ့ဟေးမ
मैंने याद रखें सेम से मैं एक बार मिल भी दिए सरोज तो काम ये भी उठे आ रहे हैं मैं सभी चनाव का रंग का नहीं है ना वो आजादी रामना खाना जी पौरा ने हीलो का लोग ने मैं सुरेश ने अम्यो यू ने भैया कहीं बाव में था दबा जा बाने कहीं बाव में चलो ये रखें जाया ना मिसे आए मिसे जिन लोग जिन जिलों लोग आ मैं लोग हो पाया था क्या मैंने वह कहा है ये मिसा को बोलो बाजू มีเงินกว่าแม่เลวอ่ะถ้าอย่างนั้นเนี่ยการมาอ่ะอมยุโยเนี่ยจ้ะพระญาติไก่บอกพี่กาลาณีတော့อกูขุนนี่โหละไก่บอกนี่แหละปกโกเรเตียมาเปียวนี่แหละปกโกเรไก่บอกนี่แหละชื่อดาเว้ยอ๋อขุนนี่ก็เลยราเว้ยเนี่ยกูเตียกุนทรงซุนนี่แล้วตะบี้ก็ลงเนาะดีจังบ้าล่ะนี่ไอ้ชื่อนี่แล้วเสียไม่ใช่มันชื่อฮู้ครับมีโหลจริงๆกว่ามันชื่อฮู้ ทีนี้เราก็ไม่รู้ว่าดีดีโลดาเนี่ยล่ะคือทุกคนก็พอล่ะมาพอล่ะทุกคนก็ทีนี้จะไปมิเสร็จแล้วอยู่ถ้าเราเพียงคนเราก็หมอบูดีโลดาตะเนี่ยมันไม่ใช่ไหนรู้สระโกเว้ยสกายเจอแล้วต้องเสียตะมาเนี่ยไม่ถึงดีชินเนี่ยไข่ป่าวมั้ยครับสกายเสร็จก็ป่าวครับชินแล้วโลดาแล้วกูก็โลดาเนี่ยจะมาหมอบูเปล่าทีนี้เราก็ ตาละเพียงตาละเสยนะตากะโลกะอัธวะละเสยพิชญาละเพียงธรรมะนี้ก็ท่านน่ะจะดีอ่ะมีองค์ตอกมาตะบี้ตัวเทียนมีแค่ละมีว่าตะบี้ตัวอยู่ยาชินเพียงตัวเอ๋นี่ลงไม่ผิดสรแล้วถ้าพระอย่างไก่บอกตาหมอบป่าวสมมุติจังได้นี้ไปแล้วปกโกแล้วอมโยโยเนี่ยไก่บอกตาสรุปชื่อเองแล้วก็ติดล้วมาพระเจ้าก็ทะคะตะลิก็ถั่วละแล้วดีจ้ะ อ๋อพ่อนี่เด้อเอ้ไล่ตาพ่อนี่ก็เปียงเนาะชินเปียรู้ชินเปียรู้เอ้ละก็တော့ชินเปียรู้ลั้นได้ชินเปียรู้ตะบี้รู้ละก็တော့ไม่เอ้ละลั้นพ่นน่ะดิโลละว่ามาเด้อนะครับถ้าอมโยโยไก่ละบากันละชินอมโยโยไก่ละเด้อสรุปชินเปียรู้ว่าแค่ปาดีเด้อนะครับเทียนชาไม่เด้อแล้วจ้าอมโยโยหมอบูเด้อมีเปียนเลยชินเปียนเทียนชาไม่แท้อ่ะกู มีเปลี่ยนเทียนชาไม่แท้อ่ะกูมีเปลี่ยนเลยใช่มั้ยดิมีกูจี้พี่กาละไม่เห็นเนี่ยก็ชิงอ่ะเลยมีจี้พี่กาละเออเลยเสร็จแล้วเปลี่ยนมีซะไม่ได้มุล่ะเออครับแล้วก็มีเปลี่ยนนะเทียนชาแท้ห้องดอกลงเปลี่ยนတော့ไม่เปลี่ยนเปลี่ยนมีบ่งตาชี้တော့เลยสรอกยินเสียไม่เสียออกมามาเด้มามาบาลองเนี่ยโซวานี่เลยสรอกพอล่ะ ถ้าเนี่ยอาตมาก็วิปัสสนาอยู่เน่ဆိုတဲ့ဥစ္စာကဥပဒနာရှုတယ်ခါကြတာဒါမျိုးဘုံကြီးတွေကလို့ဆက်လက်ရှင်းနေမျိုးဘုံကြီးမြင်မျိုးဘုံကြီးမုံမျိုးဘုံကြီးနဲ့ဖြင့်မနေခြင်းတော့ပါဘူးဆိုတော့မျိုးဘုံအပြစ်မြင်လိုက်ပြန်တော့လဲမျိုးဘုံကြီးရှုပ်သွားဘယ်နဲ့ကြောင့်ရှုပ်ပါလဲမလို့ဆိုတော့မဲ့ရင်ဝန်းတဲ့ရောက်ပါဘူးမဲ့ရင်ဝန်းတဲ့ရောက်လာတယ်မျိုးဘုံကြီးပါခဲ့ရ ထုတ်ရတယ်ငင်းရတယ်သိမ်းရတယ်ဆိုတာသဘောကျဒါပြန်ဒီသစ္စာကဘာကကိုယ်ပိုင်လို့ပါဗျာဆင်းရဲဝဆင်းရောင်သစ္စာနဲ့ဆင်းရဲသစ္စာကိုရိုးရတဲ့ကံထားပြန်တော့အဲဆမ်းမရောင်သစ္စာနဲ့ဆမ်းမရိုးသစ္စာကိုယ်ပိုင်မရပဲဖြစ်တာသတ္တံတရားလုံးနာခဲ့ရမနာဘူးလားဒါပြန်ဒီကရှိရိုးရပြောင်းပြီးဒီကာလဒကာရမတို့ ชั้นน่ะชิงแก้ไปกาละเอ๊ะชั้นน่ะยังติสสารเนี่ยชั้นน่ะอยู่ติสสารรู้สึกโกไหลท้าจะบาโลสรแล้วไปครับบ่ป่ะครับชั้นน่ะยังติสสารเนี่ยชั้นน่ะอยู่ติสสารโกไหลท้าจะบาโลสรแล้วบ่ลงมายังครับครับเอ๊ะเอ้าล่ะพูดโดดกระเจอโกก้องๆป่อป่อครับจิตตตะตามเนี่ยเราเนี่ยแก่ละชิงยังติสสารเนี่ย ဆင်းရဲကျုံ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 ဒိုင်းလိုက်နေတာပဲဒီပြန်ပါပါသေးတယ်ဒီလိုရကန်းကတွေဟောဗျာအဲဒီအခုရကန်းရှိသေးပြီမေသေးအဖေရောက်ပြီဒီအဖေရောက်ပြီလို့ရှိရင်ဖြင့်ငွေရငွေရပါလို့ပါတော့ရကန်းပြန်ရှိမယ်ရကန်းပြန်ရှိပြီခါတာဖြည့်ပြအောင်လို့ဖြည့်ပြအောင်လို့ဆိုဘာဖြစ်လို့ငွေရငွေရတော့ပါလို့ပါတော့ငွေရတယ်ရကန်းပြန်ရှိရကန်းပြန်ရှိတဲ့ခါကျတော့ဘာဖြည့်အောင်ဖြည့
အမရိတကတည်းက
ီခတ်ဖို့လူကြီးကိုရကန်းသားတဲ့လူကြီးကိုတကယ်လည်းလွတ်လပ်ရင်းမြတ်ရသွားမယ်ရှင်ပြီကိုကျူးနေပြီဒီလေးပဲကြားနေဘူးလားရကန်းပြန်ရှိလိုက်ငွေရောင်ပြန်လုပ်လိုက်ပြန်ရှိလိုက်ငွေရောင်ပြန်လုပ်လိုက်ဆိုတော့ဩဒီလူကဘေးရနေကြည့်လို့ရှိနေတကယ်ကျဲအမောဆိုင်သေးပါလိမ့်မယ်ရကန်းပြန်ရှိတာဘာလို့ကိုယ်ငွေရရှင်တို့ငွေရဘာလို့မှလားဒါကနဲ့ဒီကသူသက်ခါရမှာမဟုတ်လား။အဲငွေစားတော့သူသက်ကြာမှာမဟုတ်လား။အဲရကန်းကလည်းသူငွေစားတယ်လည်းသူဆိုတော့ဒကာဓမ္မတို့စားချိန်တောက်ချိန်ဝက်ချိန်ပါလိမ့်မပါပါဘူး။ဒကန်းကလည်းအမောဒကန်းကထွက်လာတဲ့အချိန်ငွေလိုက်ချားတာရောမဟုတ်ပါဘူး။ဒီအမောတစ်ခုကြာမှာဘယ်တော့အသက်ရှူပေါက်ပါလိမ့်မပါပါဘူး။ဒီမှာဆင်းရဲကြောင့်လို့လိုက်ဆင်းရဲရှုကိုယ်တိုင်းတွေ့လိုက်။ဆင်းရဲကြောင့်ကိုယ်တိုင်းလုပ်လိုက်ရှင်ရဲ့ကိုယ်တိုင်ခံစားလိုက်သဘောကျရှင်ရဲ့ကြောင့်ကိုရှင်ရဲ့ကိုယ်တိုင်ကိုယ်တိုင်ခံစားတော့ညာတစ်တို့ဒီကပဲရကန်းရှိတယ်ငွေပြောင်းလုပ်တယ်နောက်ပြန်ပြီးရှိတယ်ခပ်ပြန်တယ်ဒါပေကလည်းငွေရောင်းရှာပြန်ငွေရပြီးကလည်းငွေရအေးနေပါလားလို့မိပြန်မှုရှိအောင်ပဲမလာလည်းဘူးလားဘယ်ကျဲပြင်းစရာမကောင်းဘူးလားမုန်းစရာတော့ဘယ်နေကြီးလဲမုန်းစရာကြီးပါသူကဒုက္ခကြီးရှားနေတာလေဘုလိုကျွန်တော်ကတွေ့ရရင်တော်ရောပေါ့အဲဒီတော့ဘာလို့တွေ့ရလို့ချင်းရောကမ်းပြန်ရှိဦးမယ်ဆိုတော့ဟုတ်လားဘုရားဒီတော့ပြနေမှာဆိုလို့ရှိရင်ဖြင့်ဘုရားသိသေးမမြည်လိုက်မှာငွေရမမြည်လိုက်မှာဆိုတာနဲ့ခပြားကြီးအကြောင်းအရင်ဒုက္ခတဲ့ဘူတဲ့ဒုက္ခခံရပြီမှန်ပါဗျာဘလို့ချင်းရှာတွက်တယ်ဆိုတဲ့ဘာကြောင့်လဲဆိုမိဖို့များများမဲမိဖို့ဒီများများငိမ့်သွားလို့ချင်းခက်ချည်ရဲ့မှန်ပါဗျာဒါပါများများမိဖို့ဒီတုံးကြီးတယ်လေထွားရကြဉာဏ်ကြီးတောက်ဖို့ရဘူးသူပြားလာတယ်ဆိုတဲ့အိဗယ်ကမပေါ်ဘူးလားအဲ့ဒီကြောင်ဆင်းရောင်းနဲ့ဆင်းရုံမှာပြားတာကလေးလုံနိုင်တာပဲတဲ့ခန္ဓာရဲ့အပြစ်ကိုမမြင်လို့ပါပဲခန္ဓာရဲ့အပြစ်ကိုမမြင်တဲ့အရဟံဓမ္မတွေကမှတ်လိုက်ပါဦးဆံပါကြောင့်သစ္စာကိုဘယ်တော့မှမကြားဘူးဆံပါရုပ်သစ္စာကလည်းဘယ်ခါကြလာမှမခံစားဘူးဒီရိုးတွေကြောင့်ခင်ဗျားတို့သတ္တံတရားလုံးဟာဖြင့်တဲ့ဆင်းရောင်းနဲ့ဆင်းရိုးတာလဲကိုယ်ကကြည့်ဖြစ်ဖြင့်မှန်ပါပါဘုရားဒါကြတဲ့ဘုရားကလုံးမရမယ်ဆိုတော့ခန္ဓာငါးပါးကိုဖြစ်တဲ့တရားရှုလိုက်လို့ရှင်းဖြင့်အပြည့်မြင်သေးဘူးလားမှန်ပါပါခန္ဓာငါးပါးကဖြစ်ပြမှာတစ်ပါးပါရှိသေးတယ်မှန်ပါပါအနိစ္စမှာတစ်ပါးပါရှိသေးတယ်မှန်ပါပါဒုက္ခမှာတစ်ပါးမှန်ပါပါအနတ္တမှာတစ်ပါးမှန်ပါပါအတုဘမှာတစ်ပါးမှန်ပါပါဒုက္ခသစ္စာမှာတစ်ပါးမှန်ပါပါအဲ့ဒီလိုကြည့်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 ပြပါတဲ့ဒီကမဂ္ဂသစ္စာနဲ့ကြည့်ကြည့်ပြအာကြည့်ကြည့်ကြည့်တဲ့အခါကျတော့ဒီပြတိသစ္စာဒုက္ခသစ္စာဟုတ်လားရှိတာမဂ္ဂသစ္စာလို့ကြည့်ပြီးတော့မက်ကလီဝန်နဲ့ရောက်ကြည့်နေတဲ့အချိန်မှာယင်ထဲမှာတဏှာဥပါဒံတန်နေချင်းကြတဲ့လူတွေကနားမရဘူးအဲ့ဒီသက်တာကိုမျိုးရှုနေတာကိုကချင်းကြတာသက်တာလေးတပည့်ကြရှုနေရင်မတတ်တဲ့ဘာသက်တာလေးကဲကောင်းဝရကာဥ္ဒိလုတ်ဖြစ်တယ်။အဲ့ဒါသင်္ချာတဲ့လူကိုပဲရဆဲသွားတယ်။ဖြစ်ဖြစ်ရှိနေလို့ရှင်သင်္ချာတဲ့လူကနေနေ။အဲ့ဒါဖြင့်ဖြစ်ဖြစ်မုန်းနေလို့ရဆဲသွားတာ။ဖြစ်ဖြစ်ဆုံးနေတဲ့တိုင်လေတဲ့တတို့ဒီကားလို့ရှင်ဖြင့်ခန္ဓာကြီးရဲ့ငြိမ်သွားတော့မိဘုံကြီးသိမ့်တော့သိမ့်ပါဗျာမိဘုံကြီးသိမ့်သွားတာကိုယ်တိုင်မြင်လိုက်ရပြီအဲသက်သာမရလို့ဒီမိဘုံကြီးကြောင့်ဒုက္ခဖြစ်နေတာအခုတော့ဖြင့်မိသိမ့်မကွာလို့ဆိုတော့မညာနေရမမြင်ရဘူးလားမမြင်ပါဘူးအဲ့ဒီတော့မိသိမ့်တာဒီနိရောဓသစ္စာမိသိမ့်တာမြင်တာကအဲဒီသစ္စာနှစ်ပါးရမှာခင်ဗျားတို့ဩယင်အေးပြီးဒီကာလအမြင်လဲအေးယင်လဲအေးဆိုတော့ချက်အမြင်အေးတာကမိသိမ့်တာယင်အေးတာကဝမ်းနဲ့မက်ပေါ်တာအမြင်အေးတာကယင်အေးတာကအဲဒီသစ္စာနှစ်ပါးရမှာခင်ဗျားတို့မိလုံကျွေးတဲ့အမျိုးမျိုးမှလွတ်ပြီးတဲ့ကာလမိသိမ့်တဲ့အမျိုးမျိုးမိငိမ့်တဲ့အမျိုးမျိုးတွေရောက်ပါတယ်ပြန်မလားဒါပြန်လုံးပါတော့ကဲမဲ့ယူမဲ့လူရှိသေးရဲ့ဒါကြောင့်ဘုရားဓမ္မတွေကိုမိကိုယ်သိမြင်လို့ရှိရင်ဖြင့်ကိုမိကိုငြိမ်းရလို့ရှိရင်ဒီသစ္စာနှစ်ပါးကိုဖြိုင်ဖြိုင်လုပ်ပါခန္ဓာကိုယ်ဖြစ်တဲ့ကဘာသစ္စာရှုတာကမဂ္ဂသစ္စာ
chit de mong no mong ne desa ga le dukkha desa mong ne nyan ga thong do nyan na ba desa chi a thong nyan ne nyan ga a lo mi tain ne e jan ne so de adibbe yao khmya lo lou lo shin phin mi sin ya jao ne sin ya chu sat di tatan nya lo khin la da ya ni sakhan pat da be shin ma la ga ya ni hi rin do ya lo